ညာချမ်းပါရှင်နေပြည်တော်မိုးလေဝသနဲ့ဇလဝေဒညွှန်ကြားမှုစည်းရနာမှာ2022ခုနှစ်ဩဂုတ်လ10ရက်နေ့ည9နာရီထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲချိန်တိုင်းတော်ရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ34ဒီဂရီစင်တီဂရယ်93ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ33ဒီဂရီစင်တီဂရယ်97ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ39ဒီဂရီစင်တီဂရယ်102ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြောင့်မှာဖမ်းဝရရှိတဲ့ပုံအရမင်္ဂလာပင်လယ်တောင်ပိုင်းမှာတိုင်တဲ့နယ်မှာတိုင်ထူတဲ့နေပြီးကပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်တို့မှာတိုင်တဲ့ငယ်မှာတိုင်တဲ့တဲ့ဖြစ်တော့နေပါတယ်မြန်မာနိုင်ငံမှာကတော့အရှိဘမရွေးရှားလာတဲ့တိုင်နိုင်များကြောင့်တပြီလုံးမှာတိန်တဲ့မှာတိန်ထူတဲ့နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာမော့တုံလေးအားနေငယ်မှာအားတင်းတင်းရှိနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနေငယ်မှာအတင်းတင်းရှိပါမယ်။လှိုင်းမြင်မှာမြမကံရတဲ့ချောင်းနဲ့ကမ်းလွန်မြလည်းပင်တို့မှာ၄ဘီမှာ9ဘီကန်ရှိနိုင်ပါတယ်။အနက်ပြန်မွန်းတဲ့ချိန်ထိခက်မှန်းချက်များအနေနဲ့ကတော့စကားတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကွက်ကြားမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးနဲ့အေရော်ဝတီတိုင်းဒေသကြီးတို့မှာနေရာကျကျစကားတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ပြားပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြားမိုးထစ်ချောင်းရပြီးကချင်ပြည်နယ်မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့ဤတို့ဝိုင်းအတွက်နက်ပြတ်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချောင်းရပါမယ်။အနည်းဆုံးခုချိန်မှာ26ဒီဂရီစင်တီဂရယ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့ဝိုင်းအတွက်နက်ပြတ်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချောင်းရပါမယ်။အနည်းဆုံးခုချိန်မှာ25ဒီဂရီစင်တီဂရယ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတစ်ဝိုက်အတွက်နက်ပြမွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချောင်းရွာပါမယ်။အနည်းဆုံးခုချိန်မှာ28ဒီဂရီစင်တီဂရယ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်အနည်းငယ်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာမိုးကိုလာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်တို့ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြချမ်းသာကြပါစေရှင်။